begin la ba professor ma lo din ni toy yama ka tin gan sa ne phet twa bi chapter 2 chapter 2 ma apain ni shi de chapter 2 ya apain ni ka flower ပန်းပွင့်ရဲ့အကြောင်းလေးလေ့လာမယ်ဒုတိယအပိုင်းက pollination ဝတ်မှုံခုတဲ့အကြောင်းလေးကိုလေ့လာမယ်ပြီးတော့တတိယအပိုင်းက fertilization လို့ခေါ်တဲ့သရေအောင်ခြင်းအကြောင်းကိုလေ့လာရအောင်မယ်အဲ့တော့အခန်း1မှာအပိုင်း၃ပိုင်းရှိတယ် အခမ်းနဲ့တခုတည်းပဲ ਉਹ မေခွန်းမေးမယ်ဆိုရင် flower pollination fertilization တဲ့မှာမေခွန်းကိုမျှတအောင်မေးရတယ်။နှစ်မှတ်တန်၊ငါးမှတ်တန်၊ဆယ်မှတ်တန်ကိုသူမျှပြီးမေးရတယ်။နော်။အဲဒါပေမဲ့အစိမ့်သမဘွဲမှဆိုရင်တော့ဆမတို့အရင်ဒီ31ဟောင်းမေခွန်းမှာကတော့124 chapter 124 chapter 124အကုန်လုံးတွဲမှာ1 chapter 124အဲ့ဒီ124မှာ true or false true or false ကဘယ်နံပါတ်လာမလို့ဆိုရင်၃မှတ်လာမယ် blank ၃မှတ်လာမယ် correct က၃မှတ်လာမယ်ပြီးလို့ရှိရင်နံမှတ်တန်ကတပုတ်လာမယ်အဲ့ဒီအတွက်နံမှတ်၅မှတ်တန်တပုတ်လာမယ်၁၀မှတ်တန်တပုတ်လာမယ်အဲ့တော့၁၅16၃နဲ့ဆိုရင်20တမ6နဲ့ဆိုတော့96 124လာလို့ရှိရင်96မှတ်ရမယ်ရမယ်နော်အဲ့တော့ဆမရိုးကအရှိဘက်မှာ chapter 1ကိုပြီးသွားပြီ အခုက chapter 2ရပြီနော်အဲ့တော့ပန်းပွင့်ပေါ့ဒီပန်းပွင့်မှာရှိနေတဲ့ပန်းပွင့်လို့ပြောလိုက်တာနဲ့ summary ရဲ့ဘေဘတ်ဝင်ချက်မှာပန်းပွင့်တွေကိုမြင်ရတယ်ပန်းပွင့်လို့ပြောလိုက်တာနဲ့ chapter 1နဲ့ပြန်ချိန်တယ်ဆိုရင်ပန်းပွင့်เนี่ยအကုန်လုံးကဘာအမျိုးအစားတော့ flowering plant အမျိုးအစားပေါ့ဟုတ်တယ်နော် flowering plant f l o w e r i n g flowering plant ပန်းပွင့်เนี่ยအပင်အမျိုးအစားတွေအဲ့တော့ flowering plant လို့ပြောရင်သူ့ရဲ့နောက်တစ်မျိုးခေါ်လိုက်တာက angiospermousae webin ပန်းပွင့်လို့ပြောလိုက်တာနဲ့ဒီပန်းပွင့်မှာဆရာတို့မြင်းသာထန်တာရှိတဲ့အပိုင်းရှိတယ်။ဟုတ်တယ်နော်။သူ့မှာရှိနေတဲ့ပွင့်ဖတ်တွေရှိတယ်၊ပွင့်ရွက်တွေရှိတယ်။ပြီးလို့ရှိရင်ပါရှိလို့အလယ်တည့်တည့်မှာရှိနေတဲ့ဝင်းမုံတိုင်လေးတွေရှိတယ်။အဲဒါကြောင့်မလို့တဘဲလုံးကိုတွေ့လိုက်တဲ့ဟေးဆိုရင်မျိုးပွားတဲ့အပိုင်းကဘယ်သူပဲရှိတာတော့ပန်းပွင့်ကအဓိကမျိုးပွားတဲ့အပိုင်းကိုလုပ်ပြီးတာ။အဲကြောင့်မလို့ပန်းပွင့်အောင်လေ့လာမယ်။ပြီးတော့သူတို့ရဲ့ pollination pollination အကြောင်းကိုလေ့လာမယ်။ ပြုလို့ရှိရင် fertilization တတဲ့အောင်ခြင်းအကြောင်းကိုလေ့လာရမယ်ရမလား chapter 2အဲဆိုရင်စမားတို့ဒီကိုသွားလိုက်တာနဲ့အဲဆဆချင်းမှစမားတို့လေ့လာရမှာက flower ရဲ့ definition လေ့လာရမယ်အဲ့တော့ပန်းပွင့်အကြောင်းကိုပြောပြီးစမားတို့ပန်းပွင့်ရဲ့ definition ကိုအရင်ဆုံးသိရမှာပေါ့ the flower ပန်းပွင့် a flower ပန်းပွင့်တစ်ပွင့်ဆိုတာ is the reproductive structure of a plant မျိုးပွားတဲ့အပိုင်းပဲအပင်ပန်းပွင့်ကတပင်လုံးမှာမျိုးပွားတဲ့အပိုင်းအဲ့ဒါရောဆရာတို့ chapter 10ရဲ့ထည့်အိမ်ဆုံးအပိုင်းကလေးကလေ့လာကြည့်တာပန်းပွင့်ကမျိုးပွားတဲ့အပိုင်း center root and leaf က vegetative organ flower က reproductive organ ဆိုတာကိုအရှိကလေးကလေ့လာထားတယ်အဲ့တော့အရွက်ကနေမျိုးမပွားဘူးပင်စည်ကနေမျိုးမပွားဘူးဘူးခါနေပဲတော့အပွင့်ကနေပဲမျိုးပွားတယ် regarded သတ်မှတ်ခြင်းခံရတဲ့ as a leafy shoot အရွယ်ပါတဲ့အညွန့်အရွယ်ပါတဲ့အညွန့် leafy shoot highly essential ဆိုတာ specialized ဖွံ့ဖြိုးတဲ့ for reproduction မျိုးပွားဖို့အတွက်မျိုးပွားဖို့အတွက်အထူးပြုလုပ်ထားတဲ့အညွန့်လေးပဲဖြစ်ပါတယ်အဲ့တော့ပန်းပွင့်ဆိုတာဘာရည်တော့ reproductive organ တို့ဘာလို့တတ်မှတ်ထားရတော့ leaf leafy shoot barely leafy shoot တော့ reproduction အတွက် specialise လုပ်ထားတယ် leafy shoot flowers ပန်းပွင့်က differ ကွဲပြားခြားနာတယ် greatly အလွန်ကို inside အရွယ်အစားအရွယ်အစားအရင်ကွဲပြားခြားနာတယ် shape ပုံစံကလည်းကွဲပြားခြားနာတယ် ကာလာအောင်နေရလည်း क्वे ပြချာနာတယ်အန်အရက်မန့်အစီအစဉ်တွေကလည်း क्वे ပြချာနာတယ် of their part သူရဲ့အစိပ်ပိုင်းမှာရှိတယ်အဲ့တော့ဆမခဏနေရပြထားတဲ့ပုံမျိုးပြန်ပြီးတော့ကြည့်ကြည့်ရအောင်အခုဒီပုံသုံးပုံမှလည်းကြည့်ကြည့်လိုက်ပါဦးပွန့်ပွင့်နေရဲ့ဘိုင်တော်အရွယ်အစားအခုဆမဒီဘက်မှာရှိနေတဲ့ရဲ့ခွာညူဟို sorry ခရယာညူဒီခရယာညူမှာဆိုရင်တူအားဆမတို့ရဲ့လက်ဘွားတဘွားလောက်ရှိတယ် ဒီဘက်တောင်းဆောင်มาရှင်နေတဲ့အပန်းရောက်လေးကမော်နင်းပန်မော်နင်းပန်လေးကတည်တည်လေးပဲကြက်ပြားစီထဲတော်နေနေပို့ကြီးတယ်เนาะအဲသူကအလောက်ကလေးသူ့တို့ကောင်မအရွယ်အစားမျိုးစုံရှိတယ်ဟွဟိုအစ်ဒီတဲ့အရွယ်အစားသေးတာရှိတယ်ဒီတဲ့အရွယ်အစားနည်းနည်းလေးပို့ကြီးတာရှိတယ်အဲ့တော့ဒီဘက်ကခရယာညိုနဲ့မော်နင်းနဲ့ဆိုလို့ရှိရင်ဘာဖြစ်သွားရတော့ size ကအရင်ကြီးကိုกွာသွားပြီ shape ပုံစံပုံစံလည်းမကွာဘူးလား ກွာແຫຼະກွာແຫຼະອະຄຸດີແຍຂະຍາညູແຍອະນ້າພ່ວມມາဆိုရင်ເຣເຊັບຕິກກາລູ້ເຂົາແຫຼະປ່ວຍຍິນຄັນກາພေါງແດ່ຕຸນໍມາໂຍດັນກາຕີຈາຕີຈາဆိုວ່າອະໂຍດັນອະໃສບາແຫຼະອະຄຸດີມາຊິເນດແດ່ແຍມໍນຶມມາဆိုရင်ຕຸແຍໂຍດັນເລີກາປີ້ແດ່ຕຸແຍໂຫປັ້ນປ່ວຍແຍດີດີອະກາຍນາມາກັດປີດໍປောက်ແດ່ຍາມບໍ່ເນາະເຮົາໄປປີດໍກາລາອຍາອິມາກາອະညູຍາ အလျားမှာဆိုရင်အဝါရောင်၊နံဘေးမှာဆိုရင်အပန်းရောင်၊ကလာအยาวกวยพยาฌานားတယ်။ Arrangement အစီစဉ်အစီစဉ်မှာဆိုဒီရခရယာညို와ပါ ਈ တော့တထက်ဒီမှာရှိနေတဲ့ခရယာဝါကလည်းတထက်အခုဒီမှာရှိနေတဲ့မော်နင်းဆိုရင်ဘာဖြစ်တော့အထက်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 ရှိတယ်။အဲ့ဒါက Arrangement သူတို့ရဲ့အစီစဉ်ကလည်းกวยพยาฌานားတယ်။အยาวနေရလဲအยาวကိုกวยพยาฌานားတယ်။ပုံစံကောအရွယ်အစားတွေရောဘာဖြစ်တော့กวยพยาฌานားတယ်။ရမလား so into the change ရမယ်နော် flower is different greatly အ향ကိုကွဲပြားခြားနာတယ် size အရွယ်အစားနှင်းဆီပန်းရဲ့အရွယ်အစားနဲ့စပယ်ပန်းရဲ့အရွယ်အစားကွဲပြားခြားနာတယ် shape ပုံစံနှင်းဆီရဲ့ပုံစံနဲ့စပယ်ရဲ့ပုံစံနဲ့ shape ပုံစံလုံးဝမတူ color အရောင်ကွဲပြားခြားနာတယ် arrangement a season a of their part ပန်းပုတို့ရဲ့အစိတ်ပိုင်းမှာပါတဲ့အရွယ်အစားပုံစံအရောင် a season တွေကကွဲပြားခြားနာတယ် yet ဒါပေမဲ့ most of them อ no, ja ัญญาซูก็ป no, ha ja ั้นบวนอัญญาซูก็ have ชื่อเดคอมมอนบองสตรัคเชอรัลแพลนตุนีเดตีซาวปองตุนีเดตีซาวปองเนาะชื่อจ๋าเดอะรองตุนีเดตีซาวปองลูกเปอร์ไล่ดาเนี่ยคณะเนี่ยสมารุบอกเลยฮะซุบาเพิดอะยองนี่ชื่อจ๋าตูเดฮะเหรอเนาะอะยองเนี่ยอะยองการาไม่ตุนีดาอะยองนี่ป่าราตูเดฮะดาล่ะ အရောင်နေအကုန်ပါတယ်လေအဝါပါတယ်အနီပါတယ်အပြူပါတယ်အပန်းပါတယ်အရောင်နေပါတာတူတယ်အရောင်နေပါတဲ့အရောင်နေတာမတူတာအရောင်နေတာမတူတာအရောင်နေပါတာကတူတယ်ဟဟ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 ဟ အဲ့ဒါ structural plan အဲ့ဒါကိုပြောတာရမယ်နော်အဲ့တော့စမတ်လိုပန်းပွင့်ပြန်ပြောရအောင် A flower is the reproductive structure of a plant ပန်းပွင့်ဆိုတာမျိုးပွားတဲ့အပိုင်း Regarding as a leafy show highly specialized for reproduction မျိုးပွားဖို့အတွက်အထူးပြုလုပ်ထားတဲ့အညွန့် Flower differ greatly in size shape color and arrangement of their part သူမှာ အရွယ်အစားပုံစံအရာအဆီစင်နေမတူညီမှုကွဲပြားခြားနာတယ် yet ဒါပေမဲ့ most of them အများစုမှာ have ရှိတယ် a common structural plan bone တူညီတယ်တိစောင်းမှုပုံစံတော့ရှိကြတယ်ဒါက parental definition ဆိုစမအတန်ထွက်ဖက်ပြီး the flower a flower is the reproductive structure of a plant regarded as a leafy show highly specialized for reproduction flower defare greatly inside shape color and arrangement of their parts yes more of them have a common structural plan the flower panbwen panbwen so raw pan apin dipin yet myo bwa de a say pai a flower is the reproductive structure of a plant tu ma athu pyu lut thar de a nyun par de aywet gle regarded as a leafless leaf so highly specialized for reproduction pamoda bwing a yan go kwe pya cha na ja de flower differ greatly ba de kwe pya cha na de lo so a ywe poun san a yan a season ni pa ja de in size shape color and arrangement of their part da ba me yet a nyasu ga most of them shi da ga have bone tu nyi de ti sa mu poun san e compound structural plan na da ka pat bi the flower a flower is the reproductive structure of a plant regarded as a leafy show highly specialized for reproduction flowers differ greatly in size shape color and arrangement of their part yet most of them have a common structural plan you remember a ro pan bu ya ba phin myo reproductive myo pwae a paing a ro ပန်းပွင့်ကမျိုးပွားတဲ့အပိုင်းလို့ပြောပြီးဆိုတော့ဒီပန်းပွင့်မှာပါတဲ့ဘယ်အပိုင်းကမျိုးပွားတာတော့ဘယ်အပိုင်းကမျိုးမပွားတာတော့ဆိုတော့ဆရာမတို့တွေကလေ့လာရမှာအဲ့လိုမျိုးလေ့လာဖို့အတွက်ဆိုရင်ပန်းပွင့်မှာပါတဲ့အစိတ်ပိုင်းလေးကိုသိရမယ်အဲ့တော့ parts of a plant ပန်းပွင့်တစ်ပွင့်မှာပါတဲ့အစိတ်ပိုင်း the flower ပန်းပွင့် is bound တည်ရှိတဲ့ on a shop တူတဲ့ long ရှည်တဲ့ axis yordan တူတဲ့ရှည်တဲ့ yordan ပေါ်မှာတည်ရှိတယ် ရောနင်းစီပွဲလို့ပြောလက်တာနဲ့နင်းစီပွဲဆမှာတို့ရိုးတန်ကြီးကိုင်းလိုက်တော့အရာကအစ်စ်စပန်ဆိုရင်စပဲရဲ့ရိုးတန်လေးကိုင်းလိုက်တယ်စပဲရဲ့ရိုးတန်လေးကဘာဖြစ်တော့တေးသေးလေးပေါ့ short a စ်စ်နင်းစီရဲ့ရိုးတန်ကရှည်တဲ့အတွေ့ long a စ်စ်ဒါပေမဲ့နင်းစီတောင်မှနင်းစီအရင်ရှိတဲ့နင်းစီအရင်ရှိတယ်ဆမှာတို့ဖရားပန်းတွေဘာဝတင်နေတာကနင်းစီအရင် long a စ်စ်အဲဟိုနင်းစီຍိုင်းပေါ့တော်နင်းစီအဲ့လိုမျိုးတွေဆိုရင်သူ့ရဲ့ရိုးတန်လေးက short a စ်စ် the flower is born on a shore alone is it ပန်းမွင့်ကတိုရဲရှိတဲ့ယုဒန်ဘောင်မှာတည်ရှိတယ် that is it ยูดันက is made up of made up of သကလုံးတွဲရဲ့တည်ရှိတယ်ဖွဲ့စည်းထားတယ် two region region apart namely နာမည်တွေကတော့ယုဒန်မှာတော့မှအပိုင်းဖက်နှစ်ပိုင်းရှိတာတော့နှစ်ပိုင်းရှိပါတယ်တဲ့ยูดันရဲ့အပိုင်းကနှစ်ပိုင်းရှိပြီးတော့တခါတည်းသူရဲ့နာမည်တွေကိုတခါတည်းတွဲလိုက်တယ် part isar ยูดัน နာရနဘဝတစ်ခုကရစပတစ်ကပွင့်ရင်ခန်းဆိုပြီးတော့အမျိုးအစားဘယ်နှမျိုးတော့နှစ်မျိုးရှိပါတယ်။အိဇက်မအမျိုးအစားဘယ်နှမျိုးတော့နှစ်မျိုး။ဘာနဲ့ဘာနဲ့တော့ပတ်ဒီစာနဲ့ရစပတစ်ကအိဇက်မအမျိုးအစားနှစ်မျိုးပတ်ဒီစာနဲ့ရစပတစ်ကအဲ့ဆိုပတ်ဒီစာအကြောင်းကြည့်ရအောင်။ပတ်ဒီစာဆိုတာရွတ်ရရဲ့၎င်းက the stop yudan of the flower ပန်းပွင့်ရဲ့ stop တဲ့ခြေရှည်နေတဲ့ရူရံပဲဖြစ်ပါလေ။ ပတ္တိစာဆိုတာပန်းပွင့်ရဲ့ရှည်နေတဲ့ယူရဆမရိုးတွေကိုင်လ so. ို့ရတဲ့ယ so, ူရံအချောင်းလေးအဲ့ဒါကပတ္တိစာအဲ့တော့ပတ္တိစာလို့ပြောလိုက်တာနဲ့ဒီအောက်ပေါ်ဒီပန်းပွင့်ရဲ့အောက်မှာရှိနေတဲ့ယူရံဒီအစိမ်းရဲ့အောက်ကအဲ့ဒါလေးကပတ္တိစာ and the receptive ကပွင့်ရင်းခံဆိုတာ that wishes the expanded တန့်ကားနေတာ expanded တန့်ကားနေတဲ့ and a so of the pedisa ပတ္တိစာပြန့်ကားနေတဲ့အဆုံအခုဒီမှာကြည့်ကြည့် ဒီမှာရှိနေတဲ့ stock ကြကြီးအပါရော stock ဆိုတာ pedisa P E D I C E L ဒီမှာအရင်မားတယ် P D I C L နဲ့အရင်မားတယ် P D I C E L pedisa ရိုးတန်လေးက pedisa pedisa ကနေနေပြီးတော့အပေါ်ဘက်ကိုဒီမှာပြန့်ကာပြီးဒီမှာလာပြီးတော့ဖောင်းပွားပြီးဟဟလာဒီမှာလာပြီးဖောင်းပွားနေတဲ့ဒီအပိုင်းရပါတော့ receptor က R C P T A C L receptor ကရိုးတန်က stop ยูดันเยอเปอမှာพองก้าနေတယ်ပြန့်ก้าနေတယ်ဒီအပိုင်းကရစက်တေကโอเค in many flower ပန်းပွင့်အများစု there are four set of flora leaf four set ၄စုံ of flora leaf flora leaf ပွင့်ရွက်၄စုံရှိပါတယ်ပွင့်ရွက်၄စုံရှိပါတယ်အဲ့တော့ flora leaf လဲပြောရဲ flora part အစိပ်အပိုင်းပွင့်ရွက်တွေရဲ့အပိုင်းတွေကိုလဲဖြေးပါလို့တွားလို့ရ wish a ၎င်းတို့က bond တီရှိတယ် in wall sat wine all side က sat wine ပုံながらတမမုတ်ယင်အရစ်ပုံစံ on the receptive က point ယင်ခံဘုံမှာအပိုင်း၄ဘိုင်းတီရှိကြပါတယ်။အပြင်เนาะအဲ့တော့ force လို့ပြောထားတယ်เนาะ force လို့ပြောလိုက်တယ်နေအစမတို့ရဲ့ဒီပုံလေးတို့တစ်ချက်ကြည့်အောင်ဒီမှာအစိမ်းရောင်လေးနှင်းစီဘန်းဆိုရင်အပေါ်ဖက်ကအဝါရောင်နှင်းစီနှင်းစီရဲ့အောက်လေးနှမအစိမ်းရောင်အဖက်ကလေးရှိတယ်အဲ့ဒါက set ပါပွင့်ဖက် เออสมารอနှင်းစီอวาယောင်နှင်းစီအနီယောင်နှင်းစီအဖြူယောင်နှင်းစီဆိုတော့အရောင်နဲ့မြင်ရတာရလားဒီမှာအရောင်နဲ့မြင်ရတာကကော်ရိုလာเออအဲ့ဒီကော်ရိုလာကိုဘာလို့လဲပြောဒီတုံးဆိုတော့ပတ်တာလို့လဲပြောတယ် P E T A L, e T a l S ပတ်တာပွင့်ချက်အဲဆိုဘယ်နှပိုင်းရှိပြီတော့နှစ်ခုစပာတစ်ခုပတ်တာနှစ်ခု အခုအရိယာအထိုင်တိုင်းမဟုတ်မအခုခုဒီနဗီလေးမှာကြီးကြီးပါအောင်ဒီမ e ှာဒါလေးက antor လို့ခေ s ါ t ်တယ်ဝင့ e ်မု s ံ it does a နေ m ာက e ်ဖက်မှ a ာအတိအ e ရှ n ာပြန်ရှင e ် n းပေးမယ်နော် ant hia antor antor ဝင့်မုံ eight အောက်မှာရှိနေတဲ့ရိုးတန်း filament f i l a m e n t filament internet filament နဲ့တစ်ခုတွဲလိုက်လို့ရှိရင် statement s t a m e n statement အဲ့တော့ဒီမှာပါ ဒီမှာရှိနေတဲ့ဝင်းမော်အိတ်လေးက enter ရုံးတယ်လေးက filament နှစ်ခုတွဲလိုက်ရင် stamen with sample အဲ့ဒါကနံပါတ်3 with sample ဟုတ်ပြီအလဲတက်တဲမှာအလဲတက်တဲမှာဖောင်းကားနေတဲ့အပိုင်းက ovary ပိတ်တဲ့ပြီးဆန့်ထွက်နေတဲ့အပိုင်းက style အပေါ်ဘက်မှာပြန့်ကားနေတဲ့အပိုင်းက stigma ၃ခုပေါင်းလိုက်ရင်သူတို့ကတော့၃ခုပေါင်းလိုက်လို့ရှိရင် carpel c a r P E L S ကပါ wisdom ma အဲ့ဒါကနံပါတ်၄အဲ့တော့ point ဖတ် point ချ wisdom ဘို့ wisdom ma ၄ခုရှိတာအဲ့ဒါကိုဘယ်လိုပြောလိုက်တော့ flora parts F L O R A flora P A R T S ပတ်မှာနာမည်တွေကိုပဲလစ်စရင်ပြုစုပါဆိုရင် suba နံပါတ်၂က pada နံပါတ်3က stamen statement နံပါတ်4က carpel ကပါဒါပဲ flora part ကို list စရင်းပြုစုပါဆိုရင်ဒီနံပါတ်၄ခုကိုခြာရေအဲ့တော့ပန်းပွင့်裡面မှာဘယ်နှစခုရှိတော့အပိုင်း၄ခုရှိတယ်၄စုံရှိတယ် which are bound in whorl 사이က on the receptic ကသုရပฤ့မှာရှိတော့ဒီမှာရှိနေတဲ့ receptic ကရဲ့အပေါ်ဘက်မှာတည်ရှိတယ်ရပြီနော်ကြပြန်ပြောပြီး pass of a flower ပန်းပွင့်တွေမှာပါတဲ့အစေးပိုင်း the flower is born on a short or long axis တိုရက်ရှည်တဲ့ယိုးဒံတွေပေါ်မှာတည်ရှိတယ် that axis is made up of two region namely အပိုင်းနဲ့ပိုင်းရှိတယ်သူ့ရဲ့အပိုင်းရဲ့နာမည်က pedicel နဲ့ receptacle က pedicel ကိုရှင်းလိုက်လို့ရှိရင် pedicel ဆိုတာပန်းပွင့်ရဲ့ယိုးဒံစမှာရုပ်တွေခိုင်းလေးကိုကန်လို့ရတာကယိုးဒံ stalk သူ့ကိုခေါ်လိုက်ရင် pedicel receptacle ក៏ဆိုတော့ which is the expanded end of the pedicel. ကင်လိုက်တဲ့ရိုးတက်လေးရဲ့အစုံးမှာပြန့်ကားနေတဲ့ဖောင်းပွားနေတဲ့အပိုင်းလေးက receptacle က in many flower pollen အများစု they are four sort of floracy ပွင့်ရွက်လေးခုရှိတယ် which are bound in whorl of cycal of the receptacle ကအဲ့ဒီပွင့်ရွက်လေးခုပဲမှာရှိတော့ receptacle ကရဲ့အပေါ်ဖက်မှာတည်ရှိတယ်။အဲ့တော့အခုဒီနေရာမှာဆိုရင် အဲဆမားတော့တစ်ချက်ကြီးကြီးလာရအောင်ဒီရဲ့ဒီဒီမော်နင်းအပန်းရောက်လေးကိုမြင်တာထင်တာအောင်ကြွကြည့်ရအောင်ဒီမော်နင်းလေးရဲ့အောက်လေးဘက်မှာအစိမ်းရောင်အဖက်ကလေးရှိတာကဆပ်ပါမမြင်ရအောင်အခုဒီမှာပန်းပွင့်ရအပေါော်ကနေညိုက်ထားလို့ S A P P E R အခုဒီမှာအပန်းရောက်ဒီမှာရှိနေတဲ့ရအပန်းရောက်ဟာကပတ်တာ P E T A L ပတ်တာအခုဒီအလေတဲတဲမှာတွေ့လားအဝါရောင်အုံ့လေးတွေအဲ့ဒါလေးကဘာလို့ဘာလို့ခေါ်ရအောင်ဆိုရင်ကပါ c a r သူကို sorry သူဘယ်လိုခေါ်လိုက်တာတော့ဆိုတော့ statement s t a m e n s t a m e statement sorry เนาะသူဟို statement အဲ့ဒီ statement ရဲ့အောက်ဖက်မှာသူ့ရဲ့နာမအာနောက်ထပ်ဒဒီအပေါ်ကနေတော့ဒီကနေတော့မမြင်ရတော့သူ့ရဲ့အောက်ဖက်မှာခုံးနေတဲ့ဝိုင်းနေတဲ့အပိုင်းလေးရှိတယ်အဲ့ဒါက c a r p e l copper ဆိုပြီးတော့အမျိုးအစား၄မျိုး ဟုတ်ပြီအခုဒီဘက်ကခက်ရာကိုကြည်အောင်ခရယာညိုမှဆ e uh, ိုရင်ဆမားတို့ဒီမှာမြင်ရတဲ့ပွင့်ချက်အကြီးက S E P A L သာအော် sorry ဒီဒီအောက်မှာသူ့ရဲ့သူ့ရဲ့ဒီနားမှာပန်းပွင့်ပွင့်တဲ့အချိန်မှာတချို့ဟာဆက်ပါကကြွေသွားပြီးအခုဒီဟာကတော့ sorry เนาะအခုဒီဟာကတော့ဘာဖြစ်သွားမှန်းမလို့ဆိုရင်ဒီရဲ့အဖက်ကဘတ်တာ P E T A L ဘတ်တာအလဲမှာရှိနေတဲ့ဒီမှာအဝါရောင်ဝစ်ဆန်က statement s, St s t a m e n statement ဒီဘက်တက်တျာပုံလေးကိုကြည့်တက်တျာပုံလေးရဲ့အောက်မှာဒီနားမှာဒီနားမှာဖောင်းနေတယ်ဟဟဲ့နော်ဒီဒီရဲ့ဟာလေးအဲ့ဒီဒီရဲ့ဟာလေးနားမှာအခုဒီမှာအဝါရောင်ဟာလေးရှိရအဲ့ဒါကရက်စပတစ်ကအဲ့ဒါလေးဒါလေးကရက်စပတစ်ကသူ့ရဲ့အပေါ်လေးနားမှာရှိနေတဲ့အပိုင်းလေးဒီအပိုင်းလေးအဲ့ဒါလေးကဖြတ်လိုက်လို့ရှိရင် c a r p e l kappa နာအဲ့တော့ ปางก็ปล่อยไปเฮ้ส่วนตฉั้วปัดตาจุยตัวได้ตฉั้วปัดตาไม่จุยได้หาได้しいยามนะอ่ะส่วนใหญ่ดาลิเนี่ยปัดตัดไปอตันถั่วผัดจีเอาสบี Pass of a flower The flower is born on a shore or land is it The, it regions, the isa, is it may up all two region namely Taptisa wish the story of the flower and the receptive กา which is expanded and off that pedicel in many flowers there are forceps of floral leaves which are bound on a whorl cyclic on the receptacle tenby <inaudible> bi part of a flower bambueng yet a site <inaudible> by the flower is born on a short or long axis bambueng ka to yin to mae she yin she da yodan paw ma ti shi de that excited matter about two region namely yodan ma apai na pai shi de တို့ကိုနံပါတ်တက်ပြီးခေါ်လိုက်လို့ရှိရင်နံပါတ်တစ်အပိုင်းက the pedisa yudan pedisa ဆိုတော့ wish the store of the flower ပန်းပွင့်ရဲ့ယုဒန်ပဲဖြစ်ပါတယ်ဒုတိယအပိုင်းက receptive က receptive ကဆိုတော့ဗေနာမှာရှိတော့ဆိုတော့ wishes the expanded and of the pedisa pedisa ရဲ့အစုံအပြည့်ကာနေတဲ့အပိုင်းက receptive က a many flower ပန်းပွင့်အမျိုးစု they are forces of florally ပွင့်ရယ်၄ခုရှိတယ် what about in waror cyca on the receptive ka aley khu long ka bdu ma ma shi daw so raw receptive ka ye a paw phat ma shi ya ma no a lo le khu lo pyo lai da ne le khu a chang wa sema do ma tin ya de u da ba ma me khu ma pa la kha de so yin che lo ya aw so bwa sema ka aku di ye flora list ko takar de pyo pya ta da ya ma na a lo tu na ta saine de ha ka bae apai ma shi de da do yoda ng ka patisa your eye at a part ma pjan ka ni de apai le ka receptive ka so lo ba ba lo di na khu be shi di chan ne ha le ma pa de u ya ma na let jaw bi paw soft and flower the flower is born on a short or long axis there is a made about two region namely the pedicel which is the stalk of the flower and the receptive ka which is the expanded end of the pedicel in many flowers there are fossils of floral leaves which are bound in whorl cycle on the receptacle yeah <laughs> no also in dali na patat dai ha wo me khon chi chi ya most flower pan pwen a myasu have sheet <laughs> and common structural bounty sao mu ma shi bu lo pyaw de atwa ba phyet taw mro false most flower ma have common structural er plan bounty sao mu poun san sheet lo pyaw de atwa true ha ya ya me no bounty sao mu poun san lo pyaw lai da ne ba de shin mro yodan shi me ပွင့်ဖက်ပွင့်ချက်အဖို့ရှင်ရှိမအမှရှင်ရှိမအဲ့ဒါပြောတာ The flower is always amader bondo long, they, always there, long is always ga amader long ma ti shi le lo pyaw de atwa false ba lo lo short is le shi lo The pedisa ga re is the stalk of the flower pedisa so stalk lo pyaw de atwa true pedisa so expanded lo pyaw ma so yin no false bor receptive ga ga is the stalk of the flower lo pyaw de so yin le false Combination collect. A flower is a color shoe. Leafly sho. -E Ali F L wine. -E sorry. L E A F Y Leafy. L E A F L E A -F -Y, Leafly show. A flower is a leafy show highly specialized for R E P R O D U C T I O N reproduction the resultate ka is the collar n of the pedisa by buddy's n buddy's no expanded n of the pedisa pedisa ye tan ka nide so e x p a n d e d expanded yam la okay twice that is it ka de Jordan of a flower a is tree b is 4 2 1 region is it Jordan ka is a flower is it paradox paradox is it ka pain nai shi do two region apai nai pain ma houl la two region ya baido pedisa ne receptive ka one ma houl no two two ye a phie ka c aso samadwa ba ba phie ya ma do c many flower pan pwae a myasu have shede 1 2 3 4 set of floral leaf floral leaf ဘယ်နှခု for for ရဲ့အဖြေက d there 1 2 3 4 set of floral leaf above a wall cycle on the receptive က set of floral leaf ဆိုရင် for form လို့ d ရပြီနော် region ဆိုရင်တော့အပိုင်းအရ region က two region ရလား floral leaf က four set ဒီစကလုံးတွဲထားနော် two region for se သကလုံးတွဲနံမှတ်တက်စတိတ်ရှင်းပြပါ The nation or exit ရိုးတံအကြောင်းရှင်းပြပါ for on တွဲရတယ် in a flower ပန်းပွင့်မှာတွဲရတဲ့ရိုးတံအကြောင်းကိုရှင်းပြပါအဲ့တော့ရိုးတံလို့ပြောလိုက်တာနဲ့ဘယ်ဟာလေးပဲဖြစ်ရမှာလို့ The flower the flower F L O W E R The flower is born on a short or long a Z. The AZ may about two reasons, namely the bedisa which is the straw of the flower and the receptacle which is the expanded and of the bedisa and of the E and D and of the Bedisa B E D I C E L Bedisa -D, D P. generally ရေဘူးရအပြင် state ရှင်းပြပါ the part of the flower part of the flower ကိုရေဘူးရရှင်းပြပါလို့ပြောတဲ့အ డ ွဲ့ဘယ်လိုဖြေရမလို့တပိုက်လုံးပဲဖြေရမယ် list စရင်ပြဆိုပါ the wall အရစ် of the flower ပန်းပွင့်ရဲ့အရစ်ကိုဖြေပါတဲ့ပန်းပွင့်ရဲ့အရစ်လို့ပြောလိုက်တာနဲ့ဘာပါဖြစ်သွားရရော list the wall of the flower ပန်းပွင့်ရဲ့အရစ်ဆိုရင်စမခဏနေရပြောလိုက်တဲ့အဲ အဲတဝ uh, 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 ါအော့ဖ e ်သာဖလာဝါအ e ာဗေ a ာအာပထမအရစ်ကဆက်ပါအင် e ္ဂလိပ်လိုနဲ့ပဲတွားပြီး SEPALS ဆက်ပါဒုတိယက PETALS အဲတတိယကခါကြတော့ STAMEN S T A M E N S T A M E N အန်ကပေါ် CARP C A R P E L S ကပါဒါပဲအဲ့တော့ဒါပေမဲ့ဒီဒီဘုတ်ကားခါကြတော့ဆမါတို့၄ခွလုံးတင်ပြီးခါကြမှာဒီဒီဘုတ်ဖြည့်လို့ရမှာနော်ဝော်အရစ်လို့ပြောတာဘူးโอเคရမှာနော်ရမှာလားအဲ့ဒါဆိုရင်အဲဆမါတို့ကအချိန်ကတော့နည်းနည်းလေးနည်းနည်းလေးတွေတော့ဟွာဖြစ်တယ်ဟိုမိနစ်20လောက်ပဲဆိုတော့ဟိုကုလို့တော့ download ဆွဲလို့ပို့အဆင်ပြေမှတဲ့နော်အဲ့ဆိုရင်ဆမားကဒီနေ့ဒီလောက်နေဖြတ်လိုက်မြင်ရမှာเนาะအဲ့ဆိုဆမားတို့ဒီနေ့သွားလိုက်တာကနှစ်ပိုင်းလေးပဲရှိသွားတယ် the flower year definition နဲ့ part of a flower ပဲရှိသေးတယ်အဲ့တော့ပုံကတော့ဆမားတို့ဟိုဘက်လေးခုကိုသွားလိုက်တယ်ဒီပုံမှာဘယ်နှပိုင်းပဲရှိသေးတော်နှစ်ခုပဲရှိတယ် pedicel နဲ့ receptacle ကောပဲသွားထားနေရေโอเค coupe class